အားလုံးပဲမင်္ဂလာပါ3 column cash ပုံမှာစာရင်းရေးသွင်းပုံလေးတွေကိုမျှဝေပေးသွားမှာပဲဖြစ်ပါတယ်3 column cash ပုံမှာကျမတို့ကအရာတွေမှန်သမျှကို debit ဘက်မှာသွင်းမှာဖြစ်တယ်ဘာနဲ့ရ cash ပုံမှာ debit မှာသွင်းမယ်ဘာနဲ့ပေး cash ပုံရဲ့ credit ဘက်ကိုသွင်းမယ်အဲ့တော့ဘာနဲ့ရလို့ပြောရင်ဘာတွေရနိုင်တာလဲအကျွေးလာဆက်လို့ကိုယ့်ရဲ့ data ကကိုယ့်ကိုအကျွေးလာဆက်တဲ့အခါမှာလုပ်ငန်းဒီလက်ခံရရှိတဲ့အခါမှာ2မျိုးဖြစ်နိုင်တယ် cash ငွေသားနဲ့ရတာဖြစ်နိုင်တယ် check ချက်လက်မှတ်နဲ့ရတာဖြစ်နိုင်တယ်နောက်တစ်ခုလုပ်ငန်းကနေပေးချေလိုက်ရတယ်ပေးငွေမှန်သမျှဘာနဲ့ပေး cash ပုံရဲ့ credit side မှာသွင်းမယ်ဒါဆိုရင်ပေးတဲ့အခါမှာလေလုပ်ငန်းဒီ cash ငွေသားနဲ့ပေးတာလည်းဖြစ်နိုင်တယ် check ဆိုတဲ့ချက်လက်မှတ်နဲ့ပေးတာလည်းဖြစ်နိုင်တယ်အဲ့တော့ဒီရငွေပေးငွေကိုစင်ရေးသွင်းပုံကရိုးရှင်းတယ်တကယ်လို့ cash နဲ့ရတယ်ဆိုရင် debit ဘက်က cash column အောက်မှာသွင်းမယ်တကယ်လို့ချက်လက်မှတ်နဲ့ရတယ်ဆိုရင် debit ဘက်က bank column အောက်မှာသွင်းမယ်ဒါကရငွေနောက်တစ်ခုပေးငွေလုပ်ငန်းကပေးလိုက်တဲ့ပေးငွေဒီတကယ်လို့ cash ဆိုတဲ့ငွေသားနဲ့ပေးရဆိုရင် credit ဘက်က cash column အောက်မှာသွင်းမယ်ပေးငွေဒီချက်နဲ့ပေးချေလိုက်တာဆိုရင် credit ဘက်က bank column အောက်မှာသွင်းမယ်ဒါဆိုရင်ရငွေနဲ့ပေးငွေကိုနားလည်ပြီလို့ထင်ပါတယ်နောက်တစ်ခုပြောချင်ပါတယ် discount မှာကျမတို့2ခုရှိတယ်3 column cash ပုံမှာ discount column ပါတာဖြစ်တဲ့အတွက် discount ဒီ2မျိုးဖြစ်နိုင်တယ်လုပ်ငန်းက short ပေးလိုက်တဲ့ discount allowanceလုပ်ငန်းကနေမှရရှိတဲ့ discount receipt အဲ့တော့ discount allowance အကြောင်းကိုနည်းနည်းပြောချင်တယ် discount allowance လို့ပြောရင်ကျမတို့က discount allowance ဘယ်အချိန်မှာ short ပေးငွေခွင့်ပြုတာလဲဆိုရင်ကိုယ့်ရဲ့လုပ်ငန်းရဲ့ data ပေါ့လုပ်ငန်းရဲ့ data တွေလုပ်ငန်းရဲ့ညီစားတွေဒီတတ်မှတ်ရက်မတိုင်မီမှာလုပ်ငန်းကိုအကျွေးလာဆက်တယ်သို့မဟုတ်တတ်မှတ်ရက်အတွင်းမှာစောစီးစွာအကျွေးလာဆက်တယ်အဲ့ဒီလိုအကျွေးလာဆက်တဲ့အခါမှာကိုဒီသူတို့လာဆက်တဲ့ငွေကိုလက်ခံရရှိတဲ့အခါမှာသူတို့ကိုရှော့ငွေခွင့်ပြုလိုက်တယ်ဆိုလိုတာကသူတို့က100ဘိုးကိုဆက်ရမယ်ဆိုရင်သူတို့စောစီးလာဆက်လို့10ဘိုး discount ပေးလိုက်တယ်ဒါဆိုရင်ကုန်ကျွေးရဖို့ငွေ100မှာကျမတို့ဒီ90ပဲရပြီ10ဒီဘာလုပ်လိုက်လဲဆိုရင် short ပေးလိုက်တယ်ဒါဆိုရင်ဒီ10ဒီဘာလဲဆိုရင် discount allowance အဲ့တော့ခုနပြောသလို data ကလုပ်ငန်းကိုအကျွေးလာဆက်တဲ့အခါမှာငွေသို့မဟုတ် check နဲ့ရတယ်ငွေနဲ့ရရင် cash column check နဲ့ရရင် bank column ဘယ်ဘက် side မှာသွင်းမလဲဆိုရင် debit side အဲ့လို debit side မှာ cash သို့မဟုတ် bank column မှာသွင်းပြီးတဲ့အခါမှာshort ပေးလိုက်တဲ့ short ငွေ discount allowance ကိုအဲ့ဒီ debit ဘက်က discount column အောက်မှာသွင်းရမှာဖြစ်တယ်ဒါဒီ discount allowance နောက်တစ်ခါ discount receipt အဲ့တော့ discount receipt လို့ပြောရင် discount receipt ဆိုတာ short ရငွေလုပ်ငန်းက short ရတာပြောမယ်ဆိုရင် income ပေါ့ဝင်ငွေပေါ့နော်ကိုကလည်းပဲလုပ်ငန်းကလည်းပဲကိုရဲ့ creditor ညီရှင်တွေစီကနေအကျွေးတွေဝယ်ထားတာရှိတယ်အဲ့ဒီကျွေးရှင်တွေစီကိုရဲ့ creditor တွေစီကိုဒီတတ်မှတ်ရက်မတိုင်မီသို့မဟုတ်တတ်မှတ်ရက်အတွင်းမှာစောစီးစွာအကျွေးသွားဆက်တဲ့အချိန်မှာငွေသွားချေတဲ့အချိန်မှာသူတို့ဒီကို discount short ပေးတယ်ဒါဆိုရင်ကိုဆိုတဲ့လုပ်ငန်းကြီးက short ငွေတွေကိုရရှိတယ်ဒါဆိုရင်အဲ့ဒီ short ရငွေကိုဘယ်လိုစရင်းသွင်းမလဲအဲ့ဒါဆိုရင်ခုနလိုပြန်စဉ်းစားကြည့်အောင်ကိုကနေသူများကိုကျွေးရှင်ကိုအကျွေးပါလို့ရတာလေဆိုရင်သွားဆက်ရတာအဲ့လိုအကျွေးသွားဆက်ရတာဖြစ်တဲ့အတွက်ကြောင့်ပေးရတာဖြစ်တယ်အကျွေးဆက်တဲ့အခါမှာ cash နဲ့ပေးတာရှိတယ် check နဲ့ပေးတာရှိတယ်အဲ့တော့ပေးရပြီဆိုတဲ့ကဘယ်ဘက် side လဲဆိုရင် credit side အဲ့တော့ credit side မှာဘယ်လိုသွေးမလဲကိုလုပ်ငန်းကကျွေးရှင်ကို cash နဲ့ငွေသားနဲ့တွားပြီးအကျွေးပေးရင် credit ဘက်က cash column အောက်မှာသွင်းမယ်ကိုလုပ်ငန်းကနေကိုရဲ့ creditor ကို check နဲ့တွားဆက်တာဆိုရင် credit ဘက်က bank column အောက်မှာစရင်းရေးသွင်းရမှာဖြစ်တယ်အဲ့လိုရေးသွင်းတာနဲ့အတူတူကိုလျှော့ပြီးရလာတဲ့ discount receipt ကိုလည်း credit ဘက်က discount column အောက်မှာရေးသွင်းရမှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်